Okay အဲ့တော့ဒီနေ့ပြောပြမယ့်အကြောင်းကတော့ဒါအကိုတို့ဒီ Java မှာ intermediate session လို့ပြောလို့ရတယ် intermediate session ရဲ့နောက်ဆုံး session လို့ပြောလို့ရပါတော့။ဒီသင်ခန်းစာနဲ့ပတ်သက်ပြီးကိုစုစုပေါင်းသင်ခန်းစာစုစုပေါင်းအခန်း30ကိုတို့သင်ခဲ့ရတဲ့အတိုင်းပါပဲအခန်း30သင်ပေးဖို့အစီအစဉ်ခဲ့တယ်။ဒါပေမဲ့အဲ့တော့ဒီ course ကအခြေအနေရောပေါ့နော်ခေတ်ကာလရဲ့အခြေအနေရအခန်း30မှာတခန်းကိုတော့အကိုဖြုတ်ခဲ့ရတယ်။အဲ့ဒီတခန်းကဘာလဲဆိုလို့ရှိရင်အကိုတို့ Java Swim ဆိုတဲ့အခန်းပေါ့ Swim ဆိုတာတော့ကိုရိုဟိုးရင်တော့ဒါ project တွေရေးလို့ရှိရင် UI ကို Swim နဲ့ရေးခဲ့တဲ့ UI ကို Swim UI နဲ့ရေးတဲ့ဥစ္စာပေါ့နော်အဲဥစ္စာတော့ကိုရိုမလိုဘူးဖြုတ်ခဲ့တယ်ပေါ့ဖြုတ်ပြီးတော့အဲ့တော့စုစုပေါင်းသင်ခန်းစာအပိုင်း29ပိုင်းရှိတယ်29ပိုင်းမှာဒါအပိုင်း20ပြီးသွားပြီလို့ကိုရိုပြောလို့ရတယ်ပေါ့ဒါဟုတ်တော့နှစ်ပတ်22ပိုင်းပေါ့နော်22ပိုင်းမြောက်ပြီးသွားလို့ရှိရင်22ပိုင်းမြောက်ပေါ့ပြီးသွားလို့ရှိရင်နောက်ထပ်9ပိုင်းဆက်လေ့လာပြီးသွားလို့ရှိရင်ကိုရို Java ပြီးပြီလို့ပြောလို့ရတယ်ကိုပိုင်းဆိုတာလည်းတကယ်တော့နောက်ထပ်ဒီကလောက်ဒီနှုံတိုင်းသွားနေဆိုလို့ရှိရင်နောက်ထပ်တလခွဲနှစ်လလောက်လေ့လာအမယ်အချိန်ပေါ့နော်အဲတော့တလခွဲလောက်လေ့လာအမယ်ဆိုတဲ့အချိန်မျိုးရှိရပေါ့အဲ့ဒါပြီးသွားလို့ရှိရင်ကိုတို့ POS project ပေါ့ point of sale project တစ်ခုကိုကိုတို့ fully function ပေါ့ fully function တစ်ခုအနေနဲ့ကိုတို့တတိတကျရေးဖို့စီစဉ်ထားတဲ့ UI ရောဘာရောညာရောအပြည့်အစုံပေါ့အကိုနဲ့တူတူပြီးသွားလို့ရှိရင်ဒီမှာရှိတဲ့ညီတွေညီမတွေပေါ့အခုဝင်နေတဲ့ညီတွေညီမတွေလာရေးကြပါလို့အခုကိုကြီးတောင်းချင်တယ်အကိုကဘာပြောချင်တာလဲဆိုတော့ဘာလို့လိုက်ရေးချင်တာလဲဆိုတော့အကိုကစဉ်းစားထားတာဒါလေးလိုက်ရေးပြီးတော့လို့ရှိရင်ကိုတို့ GitHub မှာGitHub မှာတင်ပြီးတော့ကိုတို့သုံးချင်တဲ့လူတွေစမ်းသုံးလို့ရအောင်လို့ဆိုပြီးတော့ free version လေးကိုတို့ sharing လုပ်ကြမယ်လို့ကိုတို့စဉ်းစားထားတယ်ပေါ့နော်အဲဒါကြောင့်ကိုတို့ညီလေးတို့ညီမလေးတို့လိုက်ရေးကြပါလို့ကိုပြောချင်တာ Okay အဲ့တော့ဒီနေ့သင်ခန်းစာမှာကိုအဓိကပြောမယ့်အကြောင်းအရာတော့ documentation အကြောင်းပေါ့နော်။ကိုဒီနေ့ကကို documentation ဆိုတဲ့ဥစ္စာကိုကိုစာပြောခဲ့တယ်။အဲ့တော့ Java developer လုပ်မယ့်သူတယောက်က Java နဲ့ပတ်သက်တဲ့ documentation ကိုတော့ဖတ်တတ်ဖို့လိုတယ်။ဘယ် document developer တွေအကုန်လုံး developer ဘာလို့မဆိုပေါ့ documentation ဖတ်တတ်ဖို့လိုပါတယ်။အဲ့တော့ကိုတို့ဒီဟိုဆရာစာရေးဆရာကြီးဥတာတူဆိုတာရှိတယ်ဆိုမင်းတို့ကြားဘူးလားတော့မသိဘူး။စာရေးဆရာကြီးဥတာတူအဲ့မှာသူကအဲ့ဆောင်စာအုပ်လေးတို့ရေးတာအဲ့ထဲမှာသူကတာတူလူပဝသည်ဆိုတဲ့စာအုပ်။အဲ့ဆောင်မှာသူကဘယ်လိုလဲဆိုတော့အဲ့ဆောင်မှာသူကပါလဲဆိုတော့နိုင်ငံခြားကနေပြီးတော့စက်ပစ္စည်းဆက်ဆောင်အဲ့ဆောင်မှာသူကနိုင်ငံခြားကနေပြီးတော့စက်ပစ္စည်းတခုမှားတယ်အဲ့စက်ပစ္စည်းမှာအဲ့စက်ကြီးလုံးမှားတယ်ပေါ့သူတို့ခေတ်ကနိုင်ငံခြားကနေစက်ကြီးလုံးမှားမှားလိုက်တဲ့စက်ကြီးကိုဒီမြန်မာနိုင်ငံရောက်လာတဲ့အခါမှာသူတို့အဲ့သူတို့ဌာနမှာတက်ဆင်ကြတယ်ပေါ့တက်ဆင်ကြတဲ့အခါမှာသူကဘာလုပ်လဲဆိုတော့တက်ဆင်ကြတယ်အဲ့တက်ဆင်တယ်သူတို့ဌာနမှာသူကတက်ကြတယ်ပေါ့တက်ကြဆင်ကြတက်ကြဆင်ကြတဲ့အခါမှာသူကဘာဖြစ်လဲဆိုတော့အဲ့တော့ဟိုကလူတွေမလာခင်မှာသူကအဲ့ဆရာသားတို့ကဘာလုပ်ထားလဲဆိုတော့သူကไอ้สัตว์เนี่ยมาปาละกัดหลอกกูตัวผัดไอ้สายเสียสาวสาวเนี่ยมาเต็นท่าเนี่ยไอ้กัดหลอกกูตัวผัดเลยไอ้ผัดไปว่าเลยไอ้กัดหลอกกูผัดไปว่าไอ้สักแก่อาจารย์ตัวอกงดีเนี่ยไอ้มาตัวนักงานญาติหลูเนี่ยลาไปแล้วนักงานญาติฟอยเนอร์เนี่ยลาไปแล้วดีโปรเจกต์กูสาลาไปตะเลตะก็ดีสัตว์จี้กูตะเลตะก็ตัวนักงานญาติหลูเนี่ยตัวอกงดุรุบอมมาลงไหนเนาะโหหลูเนี่ยอันออนเนี่ยมันน่ะตัวกัดหลอกดิดอกูเมนเทชั่นโขราบ่ပြောจินน่ะดอกูเมนเทชั่นဆိုတာအသုံးပြုပုံပေါ့အကူရောနိုင်ငံကကိုရိုနိုင်ငံကအင်မတန်ထွန်းအင်မတန်အားနည်းတယ်ကိုရိုနိုင်ငံဒီပေါ့စာရေးပြီးတော့မှတ်လေးမှတ်ထားရှိတဲ့အမှတ်အသားတင်အင်မတန်အားနည်းတယ်ပေါ့နော်ကိုရိုနိုင်ငံအင်မတန်အားနည်းတယ်ပြီးသွားလို့ရှိရှင်ပေါ့အဲ့တော့နိုင်ငံတကာမှာတော့အဲ့လိုမျိုးမဟုတ်ဘူးကိုရိုနိုင်ငံမှာမကောင်းတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါပါလဲဆိုလို့ရှိရှင်ဟိုတနေ့ကအကိုပြောခဲ့တယ်မလားဟိုတနေ့ကအကိုပြောခဲ့တယ်ကိုရိုဒီပြမစိုးတရား၄ပါးမှာကိုရိုနိုင်ငံပြမစိုးတရား၄ပါးမှာကိုတို့ဒီမိုးရီတာဆိုတဲ့ပြမစိုးတရားအင်မတန်အားနည်းတယ်လို့ကိုပြောခဲ့ပုံလဲဒါဒီသဘောတရားဘာကြောင့်အဲ့မိုးရီတာဆိုတဲ့ပြမစိုးကကိုထက်တောင်းအောင်အင်မတန်ကြောက်တယ်မိုးရီတာအဲ့ပြမစိုးတရားမထွန်းကားတဲ့ပြဿနာဘာဖြစ်သွားလဲဆိုတော့အကိုတို့အဲ့ပြမစိုးတရားကြံခဲ့တဲ့မှာဘာဖြစ်သွားလဲဆိုတော့တချို့နည်းပညာရေးတွေကပျောက်ဆုံးကုန်တယ်အကိုတို့နိုင်ငံမှာဥပမာပြောမယ်ဆိုလို့ရှိရင်ကိုတို့ဒီအင်မတန်ကြော်ကြားခဲ့တဲ့ဗေဒင်ပညာရေးတွေဆိုအင်မတန်ကြော်ကြားအင်မတန်နာမည်ကြီးလာပါပြီဆိုတော့ဒါဖေတင်ပညာရက်တွေပြီးွားပြီဆိုလို့ရှိရှင်အကိုတို့ဒီစာအုပ်ထဲမှာဖတ်ရလဲဆိုစက္ကောမဆက်ရန်တရားအတက်ပညာရက်တွေဒါတွေကအကုန်လုံးပျောက်ဆုံးကုန်တယ်ကိုနိုင်ငံဒါဘာကြောင့်လဲဆိုလို့ရှိရှင်ခုနအကိုပြောခဲ့တဲ့ဒီပြမစိုးတရား၄ပါးမှာအကိုတို့မုဒိတာတရားဆိုတဲ့မုဒိတာဆိုတဲ့ပြမစိုးတရားမထွန်းကားပဲလို့အဲ့တော့အခုစာအုပ်တော့ထဲမှာဖတ်ဘူးလေတတိဖြစ်ဖို့အတွက်လည်းသူကတတိတယောက်လို့ခံယူဖို့အတွက်ဆိုလို့ဆိုရှင်နဲ့သူကဘလောက်စ조사ရလဲဆိုရွှေစင်မျိုးဆက်30ဆက်조사ရတယ်တဲ့။ဟောပထမရွှေစင်မျိုးဆက်ပထမအဖိုးလက်ထက်မှာ조사ရတယ်တဲ့ပြီးသွားလို့ရှင်အဖေလက်ထက်မှာ조사တားလက်ထက်မှာထပ်ချမ်းသာနေတယ်ဆိုလို့ရှင်ဒါသူတို့တတိဆိုတဲ့ဘွယ်ပေးရတယ်ပေါ့နော်တတိမျိုးရုပ်ပေါ့
ပြောချင်တာဗာပြောချင်တာလေဆိုလို့ရှိရှင်ကိုတို့လက်ဆင့်ကမ်းခြင်းပညာရေးပေါ့လက်ဆင့်ကမ်းခြင်းဆိုတဲ့အဓိပ္ပာယ်ကိုကိုတို့မြန်မာတွေနားမလဲအဓိကအဆိုးဆုံးကဘာလဲဆိုလို့ရှိရင်ခွန်ယူဝင်ကျွမ်းစာနဲ့ကိုတို့ပြောခဲ့တယ်ဆိုဆရာထက်တစ်ပတ်လက်ဆောင်ထက်ဆိုတဲ့စကားလုံးထက်ဆရာစား channel ဆိုတဲ့စကားလုံးအင်မတန်ခွန်ယူဝင်ကျွမ်းစာနဲ့ကိုတို့ပတ်ဝန်းကျင်မှာပြောချတယ်ပေါ့လူတွေအကုန်လုံးကအဲ့တော့ဘာဖြစ်ပြဿနာဘာဖြစ်ကြလဲဆိုတော့ကိုကနပြောသလိုပေါ့ဆရာစား channel ဆိုတော့ကောင်းလားဆိုလို့ဆိုရှင်ကောင်းလဲကောင်းပါလေမကောင်းလဲမကောင်းပါအော်ပညာတတ်တဲ့လူအဖွဲ့အစည်းတစ်ခုတိုးတက်ဖို့အတွက်ဆိုလို့ရှိရင်ကိုလိုဆရာသား channel ဆိုတဲ့ကိစ္စမကောင်းပါဘူးပေါ့နော်အဲ့တော့လောကမှာတော့လူတွေကအမျိုးမျိုးရှိကြပါလေနော်အဲ့တော့သူကဘယ်လိုပုံစံမျိုးလဲဆိုဥပမာဆိုကြပါဆိုကျေးဇူးရှိလို့ကျေးဇူးတည်ဆိုတဲ့စကားလုံးမျိုးဒီစကားလုံးကပေါ်ထွက်လာတယ်ဒါအလကားကြောင့်မဟုတ်ဘူးပေါ့နော်အဲ့လိုဒီကျေးဇူးရှင်ကိုပြန်ပြီးစောင့်အားမောကားပြုတဲ့ကိစ္စတွေပေါ့ဒါတွေကလည်းဒါရှိကြတာကြီးပဲပေါ့နော်နိုင်ငံတိုင်းလူမျိုးတိုင်းဆိုနိုင်ငံတိုင်းလူမျိုးတိုင်းဘာသာတိုင်းမှာဒါရှိကြတာကြီးပဲပြောချင်တာကဘာပြောချင်တာလဲဆိုတော့ခုနအဲ့လိုပြဿနာမျိုးတွေပေါ်လာတဲ့အခါမှာလူတွေကဆရာထက်တပည့်လက်ဆောင်ထက်ဆိုတဲ့ကိစ္စမျိုးပြေးပြေးပြီးဆရာသား channel အဲ့တော့အကိုအနေနဲ့ထားပါတော့အကိုတက်တဲ့ပညာရပေါ့အကိုကဆရာသား channel တယ်ပေါ့တကွက် channel အဲ့ဒါဆိုမင်းတို့ကအကိုကတရားရဂိုင်လုံးတက်တယ်ဆိုတော့မင်းကို90ရာဂိုင်လုံးပဲပေးတယ်ဆိုလို့ရှိရင်မင်းတို့ကကြက်မဖြစ်တဲ့ပုံစံဖြစ်သွား90ရာဂိုင်တော့ရ။အော်မင်းတို့ကထပ်ပြီးမွေးတယ်မင်းတို့ကလည်းလက်ဆောင်ထပ်မင်းတို့ကလည်းအဲ့လိုမျိုးပဲကြံခဲ့မှာဆိုတော့အဲ့လိုနေနေတော့ပညာရက်တွေကပျောက်ကွယ်သွားကြ။ဒါပြောချင်တာအတားကိုပြောချင်တာ။အဲ့တော့အကိုနိုင်ငံမှာအကိုတို့နိုင်ငံမှာအဲ့လိုနေနေဘာဖြစ်သွားလဲဆိုပြီးသွားလို့ဆိုချင်နောက်တဲ့တစ်ခုကတော့ဒီနီလန်အင်မတန်ကောင်းတယ်ဆိုအဲ့တော့သူများတော့မပေးဘူး။ပနစလင်ထုတ်ခဲ့တယ်ဆိုပနစလင်ထုတ်ခဲ့တဲ့ပုဂ္ဂိုလ်ကအင်မတန်ပြောအင်မတန်လေးစားဖို့ကော။ဒီပနစလင်ဆိုတဲ့ဈေးကိုသူထုတ်လို့ရသွားပြီဆိုတဲ့အချိန်မှာသူကျင်ညာတယ်အဲ့ဒီအချိန်မှာတကဘာလုံးမှရှိတဲ့ဈေးကုမ္ပဏီတွေအကုန်လုံးကသူ့နောက်ကိုလိုက်တယ်ပနစလင်ထုတ်တယ်လို့လိုက်ပြီသူကဘာစကားပြောလဲဆိုလို့ရှိရင်ဟုတ်ပြီမင်းချမ်းလက်မှတ်ပေးလိုက်တာမင်းကြက်ကငွေအမောင်းရေးလိုက်အဲ့ဒီဈေးထုတ်နေငါတို့ပေးဆိုတဲ့စကားလုံးမျိုးသူကပြောတာကုမ္ပဏီတွေကအဲ့ခက်ကနော်အဲ့ဒီအချိန်မှာသူကဘာလုပ်လဲဆိုမယူဘူးဒီပစ္စောင်ငါမယူမင်းတို့ကမင်းတို့ငါအကုန်မင်းတို့ငါအလကားပေးမယ်ဆိုပြီးတော့ပနစလင်ဈေးကိုမင်းတို့ကအလကားပေးမယ်ဒီပနက်စလင်ပေါ်ဆက်တဲ့နေကိုမင်းတို့ကမင်းအဲ့ဆေးကုမ္ပဏီတို့ပြောမင်းတို့အလကားပေးမယ်ဘောနဲ့အန်အောင်းကဟောဟောလာဟုတ်တယ်ဒါမှမဲ့မင်းတို့ကုမ္ပဏီတို့ကိုယ်တိုင်ငါးစီမလာခဲနဲ့ကောင်မှရှိသမျှကုမ္ပဏီအကုန်လုံးငါးစီတစ်ခါတည်းလာခဲအဲ့ချိန်မှာငါအလကားပေးမယ်ဆိုအဲ့လိုအနေနဲ့ဒီနေ့ခင်မှာကိုတို့ပနက်စလင်ဆေးကိုအလကားနှီးပါကိုတို့ရခဲ့ရအဲ့ဒူရာရောင်းစားမယ်ဆိုလို့ရှိရင်ကိုတို့ပနက်စလင်ဆေးကဒီနေ့ခင်မှာဈေးကြီးပေးဝယ်အဲ့ဒီခေတ်တည်းအဲ့ခါတည်းကဈေးကြီးပေးပြီးတော့သုံးဝမ်းမဲ့ချိန်ဖြစ်ခဲ့ဒါပါလဲဆိုလို့ရှိရင်ခုနပြောသလိုပေါ့ဆရာသားမချန်ခဲ့တဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်လူတွေရဲ့ပြဿနာပေါ့နော်အဲ့တော့ဆရာသားချန်ခဲ့ဆရာသားချန်တယ်ဆရာသားချန်တယ်ဆိုတဲ့ပုံစံမျိုးနဲ့မျိုးရိုးပညာရပ်ကိုလက်ဆင့်ကမ်းကြတယ်ပြီးသွားလို့ရှိရင်ငါတပည့်မှတင်ပေးမယ်သူတပည့်တော့မတင်ပေးဘူးဆိုတဲ့တော်တော်များများဒီအတွေးတွေလည်းတော်တော်များများဝင်ကြတယ်ပေါ့နော်အဲ့လိုပညာရပ်မျိုးနဲ့ဘာဖြစ်လဲဆိုလို့ရှိရင်ပညာရပ်ကိုနှုတ်ပညာရပ်ကိုလက်တွေ့ရေးတာထက်စားလို့ရှိရင်နှုတ်နဲ့အာခုံဆောင်ကြတယ်အကိုတို့လူမျိုးတွေကအဲ့လိုနှုတ်နဲ့အာခုံဆောင်ကြတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ဘာဖြစ်သွားလဲဆိုလို့ရှိရင်နှုတ်တရစာတလုံးဆိုတဲ့စကားလုံးမျိုးပဲအကိုတို့တွေပညာရပ်တွေကပျောက်ကွယ်သွားကြတာဒါဘာဖြစ်လို့ဆိုအကိုတို့တွေဘာကြောင့်ဆုတ်ယုတ်လာခြင်းဆိုတဲ့အကြောင်းရင်းပေါ့အကိုဒီနေ့စာတွေဘာလို့ရေးနေလဲပေါ့အကိုဒီနေ့မင်းတို့စာတွေရေးပြီးမင်းတို့စာအုပ်တွေဘာလို့ပေးနေလဲဆိုတာအဲ့ဒီပြဿနာရဲ့တစိ့တစ်ပိုင်းမဖြစ်စေချင်လို့ကိုပေးရအဲ့တော့ငါတို့တနေ့ချင်းချင်းမှများငါတို့ငါထက်ပို့ပြီးမင်းတို့တော်တယ်ဆိုလို့ရှိရင်ငါကုန်ပြီးရတဲ့လူတွေဖြစ်တာပေါ့အားဟိုမှကြည်ဣတင်စာမမေကြီးတွေ့လာဟိုမှကြည်ဟိုမှနာစာမှလုံနေတာမေကြီးအားငါတပည့်ပေါ့ဆိုဘာပဲဖြစ်ဖြစ်မြန်မာနိုင်ငံကိုသူတွေဆိုကုန်ယူနေတာပေါ့ဟုတ်တော့ဟိုမှကြည်ဟိုမှကိုထုတ်သွားလာဟိုမှအမေရိကန်မှာ Area 51မှာလုံနေတာအားငါတပည့်ပေါ့ဆိုမင်းတို့ငါ့ကိုတပြားမှမကြွေးလဲငါကျန်းဖန်ပြီးကုန်ယူနေတာအဲ့ဒီလိုပေါ့နော်အခြေတောက်နေအောင်စီဒါဒီလိုပေါ့ဒါမို့ဒါဟာတာနေနဲ့ပြောအဲ့တော့ခုနအကိုခုနပြောသလိုပေါ့ Area 51တို့ဘာလို့ညာတော့မရောက်ခဲ့ရင်တော့မှာခုနပြောသလိုဟိုမှာတွေ့လားဟိုမှာလေးတင်အောင်ကိုတင်အောင်မို့တွေ့လားဟိုမှာကိုတင်အောင်မို့မှာပဲရောက်လာဟိုမှာတက်စလာကုမ္ပဏီမှာလုပ်နေတာအဲ့ဒါငါတပည့်အားအဲ့လိုခုံယူရတာပေါ့နော်ဟိုမှာမျိုးသူတာထောင်တွေ့တယ်မလားဟိုမှာမျိုးသူတာထောင်အဲ့ဒီမှာလေဟိုမှာတို့လားအီလွန်မတ်နဲ့အပြိုင်ကျဲနေတာအီလွန်မတ်လက်ထောက်လုပ်နေတာအဲ့ဒါငါတပည့်ပေါ့အဲ့လိုကုန်ပြီးရတာ။အဲ့တော့နောက်နိုင်ငံတွေကဘာလို့ထုံကားလဲဆိုလို့ရှိရင်တို့ကဒိုကူမန်တေးရှင်းကောင်းကောင်းရေးကြတယ်။တို့တွေလက်ဆင့်ကမ်းကြတယ်။ဒါကြောင့်မလို့ကိုတို့ iPhone တွေ Samsung တွေဆို version 1ကနေစပြီးတော့တို့တွေခေတ်ပြောင်းတော်လှန်ရေးအကြိမ်ကြိမ်လုပ်ကြတယ်။အားကြောင့်မို့တို့တွေ iPhone တွေ Samsung တွေခုနပြောသလိုပေါ့ကားတွေစက်ပစ္စည်းကိရိယာတွေအားလုံးဒီ version 1ကနေစပြီးတော့ဒီနေ့ဒီချိန်ထိတို့
ဖြစ်တယ်အများကြီးပြောင်းလဲလာပြီးတော့သူတို့ version တွေအများကြီးပြောင်းလဲလာတယ်ပေါ့ဒီသဘောကိုပြောချင်တာပါဒါဘာကြောင့်လဲဆိုလို့ရှိရင် documentation ရဲ့သဘောတော့ခုနပြောသလိုပေါ့တာတို့လူဘဝကြီးဆိုတဲ့ဆောင်းမှာဆရာတို့တာတို့ကသူကကိုလူတွေလာစရာမလိုဘူးပေါ့သူကဒီ documentation ကိုဖတ်ပြီးတော့ဒီ documentation ကိုဖတ်ပြီးတော့သူဘာလုပ်လဲဆိုဒီဆက်ပစ္စည်းတွေကိုသူကောင်းကောင်းကိုလူတွေကဒီဆက်ပစ္စည်းပို့ပြီး3လလောက်နေမှလာတာဝါသိလားအဲ့ဆောင်းထဲမှာသူရေးထားသူကအဲ့3လလောက်ထဲမှာဒီဆောင်းကိုဖတ်ပြီးသူကျွန်းညင်သုံးနေနိုင်ပြီ documentation ကိုဘယ်လောက်ကောင်းနိုင်လဲဆိုအဲ့ဒီနေရာမှာကိုတို့လူမျိုးဆိုလို့ရှိရင်ဘာလုပ်အာဆက်တော့ထွင်လိုက်တယ်ဟုတ်တယ်သုံးနီးတော့မင်းတို့ကတော့ထပ်ပြီးသင်ပေးရမှာပဲပြဿနာပေးရမှာပဲဆိုတဲ့ပုံစံမျိုးဒီ documentation မှာအေးမမို့ဒါကလူတိုင်းကမဆိုလို့ပါဘူးကိုတို့အများစုဖြစ်ပြနေတဲ့အခြေအနေအကြောင်းအရာကိုကိုကပြောပြတာပေါ့နော်ဒါပါတော့အဲ့တော့သူတို့တွေဒီသူတို့အင်မတန်တော်ကြတယ်ပေါ့နော်အဲ့တော့သူတို့တွေဒီ documentation ကိုဖတ်ပြီးတော့သူတို့တွေထပ်ပြီးတော့ကြိုဒီ documentation ကို documentation တွေကိုသူတို့တခုခုပြီးတမ်းပြီးတမ်းမှာမှတ်တမ်းတင်တယ်အဲ့မှတ်တမ်းတင်တဲ့ဥပဒေကိုသူတို့က documentation လို့ခေါ်ကြတယ်ပေါ့တခုပြီးတမ်းပြီးတမ်းမှာဒီ documentation ရေးရရင်အကျိုးကျေးဇူးကဘာလဲဆိုလို့ရှင်အဲ့တော့အကူကပညာရပ်တစ်ခုအကူလေ့လာတယ်ဒီပညာရပ်ကိုအကူကဒီတိုင်းရှောက်လန်းတယ်အကူဒီတိုင်းရှောက်တယ်အကူအချိန်2နှစ်ပေးရဒီတိုင်းရှောက်တယ်အဲ့တော့အကူက documentation ကိုရေးခဲ့တယ်ဆိုမရေးခဲ့ဘူးဆိုလို့ရှင်နောက်လူကအကူအတိုင်းဆက်ရှောက်မယ်ဆို2နှစ်ထပ်အချိန်ပေးရနောက်လူလည်းအကူအတိုင်းဆက်ရှောက်မယ်ဆို2နှစ်ထပ်အချိန်ပေးရမယ်အဲ့လိုအနေနဲ့အကူတို့လူမျိုးအကူတို့တွေဒီဘယ်တော့မှရှေ့ရောက်မှာပေါ့ documentation ဒီပညာရပ်ကို2နှစ်လေ့လာခဲ့ဒီပညာရပ်ရဲ့အခြေအနေအကြောင်းအရာအားလုံးအကူတို့ documentation ရေးထားတယ်အချက်လက်တွေအပြည့်စုံရေးထားတယ်ရေးထားခြင်းအပြင်အကူတို့ဘာလုပ်လဲဆိုနောက်လူလေ့လာတဲ့အခါမှာအကူဖတ်အကူရေးထားခဲ့တဲ့စံတော်ဝါးဝါးနဲ့လုပ်ခဲ့တဲ့ရေးထားခဲ့တဲ့လေ့လာခဲ့တဲ့ဟာလေးတွေကို live ဖတ်ခြင်းအပြင်မင်းတို့တွေဒီ2နှစ်ကနေပြီးတော့2နှစ်လေ့လာဟိုတစ်နှစ်ကဟိုတစ်နှစ်လေ့လာပြီးပိုကောင်းအောင်အကူတို့ဖန်တီးခဲ့တယ်ဖန်တီးနေဘာဖြစ်လဲဆိုနောက်တစ်ယောက်လေ့လာတဲ့အချိန်မှာ6လအဲ့လိုမျိုးပဲဟိုတစ်ယောက်ကလည်းပိုကောင်းအောင်ဖန်တီးခဲ့နောက်တစ်ယောက်လေ့လာတဲ့အခါမှာအဲ့လိုအနေနဲ့ဒီပညာရပ်တွေဒီအရန်လွယ်တဲ့အခြေအနေကိုရောက်သွားတယ်ဒါပါလဲဆိုရင် documentation လေး documentation ရေးရခြင်းအကျိုးကျေးဇူးအော်အကိုတို့နိုင်ငံမှာခုနပြောသလိုပေါ့ documentation ကောင်းကောင်းမရှိဘူးပေါ့ဒါပေမဲ့ပညာရပ်တွေဒါပေမဲ့ခုနပြောဒါပေမဲ့ Java မှာတော့ Java ဒါဆက်ဆက်ပြီးတော့ပြောတာပါအကိုတို့ဒီ Java မှာတော့ဒီခုနပြောသလိုပေါ့ documentation ဖတ်တတ်ဖို့လိုတယ် developer တွေဒီ documentation အဲ့တော့ခုနပြောသလိုပေါ့ developer ဘာကြောင့် documentation အရေးကြီးလဲဆိုတော့ဒီ programming နဲ့အကြောင်းဒီအကြောင်းအရာတစ်ခုနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုနဲ့ပတ်သက်တဲ့အချက်အလက်တွေအကုန်လုံးကိုဒီ documentation ထဲမှာခရီးစဉ်တွင်ကြအစီအနှစ်တွေအကုန်လုံးရေးထားတယ်ဒါကြောင့်မလို့ဒီ documentation ကအရန်ရေးကြီးတယ်ပေါ့နော်အဲကြောင့်ပညာရပ်တစ်ခုကိုလေ့လာတော့မယ်ဆိုလို့ရှိရင်ဒီ documentation မဖတ်တတ်လို့မရပါဘူးသူနဲ့သက်ဆိုင်တဲ့ documentation ကိုမဖတ်လို့မရပါဘူးဖတ်ကိုဖတ်ရပါတယ်အခုကိုတို့ဒီ Java developer လုပ်မဲ့လူတွေအနေနဲ့ဆိုလို့ရှိရင်လည်း Java နဲ့ပတ်သက်တဲ့ documentation ကိုဖတ်ဖို့လိုပါတယ်ဟုတ်ပြီအဲ့တော့ Java နဲ့ပတ်သက်တဲ့ documentation ကိုဘယ်လိုသွားရှာမလဲလို့ကိုတို့ပြောလို့ဆိုရှင်ဒါဒီလို browser ဖွင့်နေပေါ့ browser ဖွင့်ပြီးတော့ကိုတို့ကနေပြီးတော့ JV Java ဆိုပြီးတော့ DOC dot ဆိုပြီးတော့ဒီမှာ version number ရိုက်ချလာလက်ရှိကိုတို့ version 21ဆိုပြီးရှိရတယ်ကိုတို့လက်ရှိ version အခုတော့ version 22ထိရှိပါတယ်ကိုတို့က version 21ကိုလေ့လာနေရဆိုတော့ version 21ဆိုပြီးတော့ကိုတို့ဖွင့်ချလိုက်ကြဖွင့်ပြီးတော့ဒီဘက်မှာတို့ကြည့်လိုက် .docs. ဆိုပြီးတော့ရေးထားဒါ documentation ကိုပြောတာ oracle.conso ဒါ oracle ရဲ့ oracle ကနေပြီးတော့ဒီ documentation ကိုဒီ java documentation ကိုရေးထားတဲ့အကြောင်းကိုသူကပြောတာပါအဲ့တော့ oracle နဲ့ပတ်သက်တဲ့အကြောင်းကလည်းဟိုတနေ့ကကိုတို့ရေးခွင့်တာမှပြောခဲ့ပြီးပါတယ်ဒီတက်ပို့ပြီးလေ့လာခြင်းလဲဆိုလို့ရှိရင်ဟုတ်ကဲ့ Google မှာကိုယ့်ကိုသွားရှာပါနော်အဲ့တော့ဟုတ်ပြီကိုတို့ဒီမှာဒီ documentation home ဆိုပြီးတော့ကိုတို့ဝင်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကိုတို့ဘာပေါ့မလဲဆိုလို့ရှိရင်ဒီ Java documentation နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတို့ဒီ Java documentation ရဲ့ဒီမှာ site ကိုကိုတို့ပေါ်လာမှာ security တို့ client တို့ဘာတို့ညာတို့ပေါ်အများကြီးပဲပေါ်လာဟုတ်ပြီနော်အဲ့တော့ဒါဒီ Oracle ကတော့ဒါဒီ Oracle နဲ့ပတ်သက်ပြီးဒီ JDK Oracle က Oracle documentation ကတော့ဒါဗာနဲ့ဒါအပြည့်စုံဆုံးပဲပေါ့နော်အဲ့ဒါ Oracle နဲ့တခြား documentation တွေလည်းရှိပါတယ်ဒီဘက်ထဲမှာဒီ Java Average တို့ဒီမှာ stack ကိုဘာလို့မလဲ Oracle ရေးပါရှိပါတယ်ပြီးသွားလို့ရှိရင်တခြားဒီ Java နဲ့ပတ်သက်တဲ့ documentation တွေအများကြီးရှိတယ်အဲ့ဒီမှာခုနပြောသလိုပေါ့ဒီ Oracle ကတော့အပြည့်စုံဆုံး documentation တစ်ခုပေါ့ဒါသူ့နဲ့ပြည့်စုံတဲ့ဥစ္စာလုံးဝမရှိတော့ဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါဒီ Java platform နဲ့ပတ်သက်တဲ့ဒါအကြောင်းအရာပေါ့ဒီထဲမှာဆိုလို့ရှိရင် Java base တို့ compiler တို့ဘာလို့ desktop တို့ဘာလို့ညာလို့ရေးထားရတယ်လားအဲ့ဒါတွေအကုန်လုံးပေါ့ဒါအဲ့တော့ခုဒီထဲမှာဒီ Java SE ဆိုတဲ့ဥစ္စာကိုကိုတို့ဒီမှာတစ်ချက်ကြည့်လိုက်ဒီကောင်တစ်ချက်နေလာမှာ Java base ဆိုတာရှိသလားဒီ Java base ဆိုတာလေ Java SE ကိုပြောတာပေါ့နော်အဲ့တော့သူ့ကိုတစ်ချက်နှိပ်ကြည့်လိုက်မယ်သူ့ကိုတစ်ချက်နှိပ်ကြည့်လိုက်လို့ဆိုရှင်ဘာပြောမလဲပေါ့နော်အဲ့တော့ဒီဘက်ထဲမှာဒီမှာ package ကြီးအကုန်လုံးထွက်လာမယ်ဒီ package ကြီးထဲမှာဆို java.lang တို့ဘာလို့ဆိုလို့ရှင်အကိုတို့လေ့လာခဲ့ဘူးလေပေါ့နော်ကိုတို့လေ့လာခဲ့ဘူးတဲ့ package တွေဒီထဲမှာအများကြီးပါပဲ java.math တို့ဘာလို့ရှိတယ်အဲ့ထဲမှာအကိုတို့မလေ့လာသေးတဲ့
package တွေလည်းအများကြီးရှိရပါတော့အခုလိုမသိသေးတဲ့ package တွေလည်းအများကြီးရှိရအဲ့တော့ခုနပြောသလိုပဲဒီဘက်မှာ Dolan ဆိုပြီးရှိရပေါ့ဒီ Dolan ဆိုတဲ့ဒီ Dolan ဆိုတဲ့ package ကိုထပ်နှိပ်ကြည့်လိုက်အဲ့ဆိုလို့ချင်းသူကဘာပေါ်လာမလဲဆိုလို့ချင်း Java dot ဒီပေါ့နော်အဲ့တော့ဒီ Dolan ဆိုတဲ့ package ကိုနှိပ်လိုက်လို့ချင်းအဲ့ဒီမှာဘာပေါ်လာမလဲဆိုလို့ချင်းဒီ Dolan တဲမှာသွားလို့ပါ package ပေါ့ပြီးသွားလို့ချင်းpackage dollar annotation တို့ dollar အဲ့တော့အများကြီးပေါ်လာပါတော့အဲ့တော့ဒီ dollar ဆိုပြီးတော့ annotation ဆိုပြီးတော့တစ်ချက်နှိပ်ကြည့်လိုက်ဒီ package ကိုဟိုလေးလိုက်တော့ကွာအထားပါတော့အဲ့တော့ကိုတို့ဒီ class ကိုတစ်ချက်ဝင်ကြည့်လိုက်လို့ရှိရင်ဒီထဲမှာ boolean တို့ byte တို့ character တို့ဒါအကိုလေးလာခဲ့ပြီးသားဟာတွေပဲเนาะ class loader တို့ tuple တို့ enum တို့ပါတို့လား float တို့တို့လားအကိုလေးလာခဲ့ဘူးတဲ့ဥစ္စာတွေကိုတို့ဒီ interface ဒီ class တွေအများကြီးပေါ့ဒီထဲမှာရှိရအောင်เนาะ interface ကိုလေးနှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဘက်မှာ interface တွေအများကြီးရှိသူတို့တစ်ချက်နှိပ်ကြည့်လိုက်လို့ရှိရင် thread တို့ပါတို့ဒါ thread beta တို့ပါဆိုတော့ဒါအကိုလေးလာခဲ့ပြီးသားဥစ္စာတွေပေါ့เนาะအဲ့တော့ဆိုတော့ဒီအဲ့တော့ class တွေနဲ့ဆက်ဆက်တဲ့ item မှာ constructor တွေ method တွေပါသူတို့ဝင်ကြည့်လိုက်လို့ရှိရင်တစ်ခါတည်းတွေ့ရလိမ့်မယ်ပေါ့အဲ့တော့ Java နဲ့ပတ်သက်ပြီးတော့တစ်ခုခုလေ့လာခြင်းနဲ့တစ်ခုခုသိခြင်းနဲ့ဆိုလို့ရှိရင်ဒီထဲမှာကိုတို့အကုန်လုံးလာရှာလို့ရတယ်ပေါ့နော်လာရှာလို့ရတခါလေးကြားလို့ရှိရင်အဲ့တော့ documentation ကဘယ်လောက်ရေးကြည့်လဲဆိုလို့ရှိရင်ကိုတို့ဒီမင်းတို့ကတစ်ခုခုသိခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုသွားမလဲဆိုကိုတို့ဥပမာ YouTube ပေါ့ YouTube ဆိုလို့ရှိရင် YouTube ဆိုလို့ရှိရင်ကိုတို့နည်းပညာတွေတော်တော်များများရှိတယ်ဒါပေမဲ့တော့ YouTube မှာတော့ intermediate level လောက်ပဲရှိတယ် advanced level မရှိတော့အဲ့တချို့ advanced level တွေကြာလို့ရှိရင်တော့ပြောနေတာကတော့ဒီမှာ basic level အခြေခံတော့လူတိုင်းများတာပေါ့အခြေခံပြောရ intermediate intermediate ကတော့အဲ့လောက်မရှိတော့ advanced level advanced level ကြာလို့ရှိရင်လူနေဝါဒီလိုပုံစံမျိုးပေါ့တချို့ level တွေကြာလို့ရှိရင်ကို့ဘယ်သူမှကို့ကိုမကယ်နိုင်တဲ့အခြေအနေကြာလို့ရှိရင် documentation ကိုသွားဖတ်ကြည့်ရတယ်ပေါ့နော်ဒါကြောင့်မလို့ကိုတို့ဒီ documentation ဖတ်တဲ့အလေးထားမဖြစ်မနေလောက်ကိုလုံးတင်တယ်လို့ပြောနေတာပေါ့နော်အဲ့တော့ဟုတ်ပြီကိုတို့နောက်ထပ်တစ်ချက် project ရေးရပေါ့ project ရေးတဲ့အခါမှာ project ရေးတဲ့အခါမှာလည်းကိုတို့ဒီတိုင်းရေးလို့မရအောင်ပြီးပြီးရောပေါ့ရေးလို့မရအောင် code တွေကိုတို့ဒီ project ကိုတို့ရေးတဲ့ code တွေကို now developer တွေကိုတို့ပြန် share ပေးရအဲ့တော့ဒါကိုတို့ developer တွေရဲ့တာဝန်ပဲဒီ project ကိုငါတို့လက်မခံနိုင်တော့ဘူးဆိုလို့ရှိရင် now developer တွေကိုတို့ပြန် share ပေးရပေါ့နော်အဲ့တော့နောက်တစ်ချိန်ကျလို့ရှိရင်လည်းဒါမှမဟုတ်နောက်တစ်ချိန်ကျလို့ရှိရင်လည်းကိုယ့်ဟာကိုဒီ project တွေနဲ့ပတ်သက်ပြီးတော့နောက်တစ်ချိန်ကျလို့ရှိရင်လည်းကိုယ့်ဟာကိုဒီ project တွေကိုဟိုပေါ့ maintenance လုပ်ဖို့အတွက်ဒီ project တွေကိုကိုတို့ပြန်ပြီးတော့ကြည့်ရတာမျိုးရှိလူပဲကွာဘယ်တော့မှတ်မှတ်မိနိုင်ဘူးလေလူတိုင်းအချိန်တိုင်းတော့ပဲမှတ်မိနိုင်မလဲအဲ့လိုအခြေအနေမျိုးတွေကိုဖြေရှင်းဖို့တော့ကိုတို့ဘာလုပ်ရလဲဆိုလို့ရှိရင် project တွေမှာလည်းကိုတို့ documentation ရေးရတယ်ပေါ့နော်အဲ့တော့ဒီအဲ့လိုရေးမယ်ဆိုလို့ရှိရင်ကိုတို့ဒီ Java မှာကျတော့ tag တွေကိုသုံးပြီးတော့တင်လို့ရတယ်ပေါ့နော်အဲ့လို tag တွေကိုသုံးပြီးရေးတာကိုကိုတို့ဘာလို့ခေါ်လဲဆိုလို့ရှိရင် documentation ရေးတယ်လို့ခေါ်တယ်အဲ့တော့အသုံးများဆုံး documentation tag တွေကိုကိုတို့ခဏလေးပြကြည့်ဒါကတော့ဒီ Java နဲ့ပတ်သက်ပြီးတော့ဒါအသုံးများဆုံးဒီ documentation ဒါအသုံးများဆုံးတက်တွေပေါ့ plus မှာဆိုလို့ရှိရင် author တို့ version တို့ sense တို့ scene တို့ method တွေထဲမှာဆိုလို့ရှိရင် parent တို့ပေါ့လို့ဒါဒီတက်တွေကိုသုံးပြီးတော့ကိုတို့ documentation ရေးလို့ရတယ်ပေါ့နော်ဒါတွေပြောပြချင်တာပေါ့အဲ့တော့ဒါအဲ့တော့အခုဘယ်လိုဒီပေါ့နောက် project တစ်ခုမှာလည်းကိုတို့ဒီ Java file တွေအများကြီးရှိရပါမယ်เนาะ project တစ်ခုမှာပဲအဲ့တော့ Java file ဖြစ်နိုင်လို့ရှိရင်တော့ဒီဖြစ်နိုင်တယ်ဆိုလို့ရှိရင်တော့ဒီ Java file တစ်ခု Java file ကိုတစ်ခုချင်းစီမှာ documentation ရေးတာအကောင်းဆုံးပဲမဖြစ်နိုင်ဘူးဆိုလို့ရှိရင်တော့အရေးကြီးတဲ့ဒီ Java file တွေရဲ့အပေါ်မှာတော့ documentation ရေးပေါ့เนาะโอเคအဲ့တော့ကိုတို့ဒီ documentation ဘယ်လိုရေးလဲဆိုတဲ့ဥစ္စာကိုကိုတို့တစ်ချက်လေးပြကြည့်မယ်เนาะအဲ့တော့ကိုတို့ဒီကနေပြီးတော့ new ပေါ့ project တစ်ခုတည်ဆောက်လိုက်မယ်ကိုတို့ desktop Java basic ကမရှိတော့နဲ့တူတယ်အခုဖြတ်တဲ့ထဲပါဝင်ထားပါတော့ desktop ပေါ်မှာပဲ desktop ပေါ်မှာပဲအခုတို့ပါရေးလဲဆိုလို့ရှိရှင်java.demo ဆိုပြီးကိုရေးလိုက်မယ်နော်ရေးပြီးွားလို့ရှိရှင်project ကိုတို့ create လုပ်လိုက်တာဟုတ်ပြီခုန annotation နေခုနခုနဒီပေါ့ခုနကောင်တွေကိုတို့ဘယ်လိုသုံးလဲပေါ့ဘယ်လိုသုံးလဲဆိုတော့ကိုတို့ဒီမှာပြဒီ project ကိုကိုရိုးရေးရပေါ့ဒါ project တစ်ခုရေးရလို့နမူနာရေးရလို့ကိုရိုးမှတ်ကြည့်လာအဲ့တော့အဲ့မှာကိုရိုးကဘာရေးလဲဆိုလို့ကြိုချေဥမာဒါ class ပေါ့ဒါ main class ရေးရပေါ့နော် main class ရေးရဆိုကိုရိုး Java မှာကိုရိုးကဘာရေးလဲဆိုလို့ကြိုချေဒီမှာ comment page ကြတော့မင်းတို့သိရော slash ဆိုပြီးတော့
slash call ဒီလိုရေးရအောင်ပြီးွားလို့ရှိရင်ဒါက command page တော့လားအဲ့တော့ slash star star slash ဆိုဒါက command page အဲ့တော့သူက Java ဘယ်လိုမှတ်လဲဆိုလို့ရှိရင် star တစ်လုံးနဲ့ဆိုလို့ရှိရင် command လို့မှတ်တယ်တကယ်လို့ star နှလုံးဆိုလို့ရှိရင်သူကဒါ documentation လို့မှတ်တယ်သူကဒါဆိုလို့ရှိရင်ဒါ documentation ရေးထားတာလို့ Java command လားသူကအဲ့လိုသတ်မှတ်တယ်ပေါ့နော်အဲ့ဒီလိုပုံစံမျိုးပေါ့အဲ့တော့ဒီဘက်မှာကိုရောဘာရေးလဲဆိုလို့ရှိရင်ဒီမှာကိုရောရေးကြည့်ရအောင်ပေါ့နော်ရေးကြည့်ရဘယ်လိုရေးလဲဆိုလို့ရှိရင်ဥမာဆိုကြပါစို့ star ပေါ့အဲ့လိုလေးရေးရအောင်ပေါ့နော် star ပေါ့ star မှာကိုရောဘာရေးလဲဆိုလို့ရှိရင် s ဆိုပြီးတော့ auth ER author ဆိုပြီးဒီလိုရေးတာပေါ့နော်အဲ AUTH ဟိုပါပေါ့အဲ AU author ပေါ့ဒီလိုရေးတာပေါ့ author ဆိုပြီးတော့ author နာမည်ဘယ်လိုလဲပေါ့ကိုရေးတဲ့ဥစ္စာ HTML လို့ဒီလိုပါအဲ့ဒီပေါ့ hello ပေါ့ဆိုဒီလိုရေးရပေါ့ပြီးမှနောက်တစ်ခုကဟိုမှာပေါ့ဒီမှာလေးအကိုမှရေးထားဆိုခုနပြလိုက်တဲ့ခုနမှားပြီးပေးလိုက်တာမှာပေါ့မရေးတာ order ပေါ့နော် AB1 version ပေါ့ version ဆိုလို့ရှိရင်လည်းကိုဒီမှာရေးရအောင်အဲဆိုဒီက SI1 version ပေါ့ version ဆိုလို့ရှိရင်လည်းကိုတို့က1.0ပေါ့ဒီလိုပေးရအောင် AB1 လို့ရှိရင်ဘယ်နှခုနှစ်ကရေးရလဲ SIN season ဆိုလို့ရှိရင်2022လေ2024ခုနှစ်တည်းကရေးရဒါဆို project တက်တန်တော်တော်ကြီးနေပြီပေါ့နော်အဲဒါ documentation ရေးတဲ့ပုံစံမျိုးပေါ့ sin ဆိုဒီတိုင်းရေးတာဒီလိုရေးပါလေဒါ documentation ရေးတာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ကိုတို့ဒါ DOM နေနဲ့ကိုတို့တင်လိုက်တာပေါ့အဲ့တော့ဒီမှာကိုတို့ဒီမှာ class ကိုရေးမယ်ဆိုလို့ရှိရင်လည်း app ပေါ့နော် CLI as a class ဆိုပြီးတော့ Asian this is I mean main class ပေါ့ဒါ main class ပေါ့ဒီလိုရေးတာပေါ့နော်ဒါအခုရေးထားတာပါလဲဆိုတော့ဒီ class dot documentation ပေါ့ဒီ class dot ကိုတို့ documentation ပေါ့အဲ့တော့ဒီဘက်မှာလည်းကိုတို့ကဒါဒီဘက်မှာကိုတို့ကနေပြီးတော့ and in ပေါ့ h equal to 10လို့ကိုတို့ကပေးလိုက်အဲ့ဒါဆိုဒီ dot documentation ရေးခြင်းနဲ့ဆိုလို့ရှိရင်လည်းဒီလိုမျိုးရေးရဒီလိုရေးရပေါ့နော်အမှန်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကိုတို့ဘာရေးလဲဆိုလို့ရှိရင် app ပေါ့နော် value value ဆိုပြီးရေးလိုက်10 is the value of the value ပေါ့အဲဒီလိုလေးရေးပြီးတော့မှတ်ထားလို့ကြာဒါရရပါလေဆိုလို့ရှိရင်ဒါဟုတ် documentation ဘယ်လိုရေးလဲဆိုတော့ဒါ value ပဲကျင်ညာ documentation ဒီလိုရေးရပေါ့နော်အဲ constructor ရေးမယ်ဆိုလို့ရှိရင်လည်းအဲ့လိုပုံစံမျိုးပေါ့ဒါရေးလို့ရတယ်ဆိုတဲ့ဥစ္စာကိုပြောပြတာပေါ့ method ရေးမယ်ဆိုလို့ရှိရင်လည်းအဲ့လို documentation method တွေလည်းရေးရပေါ့နော်အဲ့တော့ဒီဘက်မှာကိုတို့ဒီ Java မှာနောက်ထပ်ဘာရှိသေးလဲဆိုတော့ annotation ဆိုတာရှိတယ်ANNOTATION ဆိုတာလေ ANNOTATION annotation ဆိုတာရှိတယ်အရေးကြီးပါတယ်အဲ annotation ဆိုတာကတော့ class မှာပဲဖြစ်နေဖြစ်နေ interface မှာပဲဖြစ်နေဖြစ်နေ method မှာပဲဖြစ်နေဖြစ်နေအဲဆိုတော့တော့ဒီပေါ့ attribute တွေကို define လုပ်ပြီး define လုပ်တာကိုခေါ်တာပေါ့နော်အဲ annotation နေရာတော့ class တွေ class တွေတော့ interface တွေကိုတော့ metadata ပေးတဲ့နေရာမှာအရင်သုံးဝင်တယ်ဟုတ်တယ်လားအဲ့တော့သူကပြန်ပြောမယ်နော် annotation တွေဘယ်အတွက်သုံးလဲဆိုလို့ရှိရင်သူကသူက class တွေ inter class တွေ interface တွေကိုသူက metadata metadata ဆိုတာ metadata ပေးတယ်ပေါ့နော် class တွေ interface တွေမှာသူက metadata တွေပေးတယ်အဲ့ပေးတဲ့နေရာမှာသူက annotation ကိုသုံးတယ် okay အဲ့တော့ပြောချင်တာကဘာလဲဆိုတော့ class တွေ interface တွေမှာ metadata ပေးရလို့ပြောပါပေါ့နော်အဲ့တော့ metadata ဘာကိုပြောချင်တာmetadata ဆိုတာဘာကိုပြောချင်တာလဲပေါ့နော်ခက်တည်နေဆိုနော်ရုပ်ပွင့်နေတာမသိဘူးပေါ့မင်းတို့ကလည်းတော့ရုံမှန်ကောင်းလည်းမပြောအဲ့တော့ဒီ metadata ဆိုတာဟုဘတ်ာတကယို်ပြောချတင်ရားတဖာွင့်လာတယ်ဟမ်တရားဖွင့်လာတယ်ဟာဟောပြန်ဖွင့်ကြလားဟာအဲ့တော့ metadata ပေးတဲ့နေရာ metadata ဆိုတာဘာလဲပေါ့နော်အင်္ဂလိပ်လိုပြောလို့ရှိရင် metadata ဆိုတာဘာပြောချင်တာလဲဆိုတော့ data about data တဲ့ data အကြောင်းပေါ့နော် data အကြောင်းဆိုတော့ပြောတာအဲ့တော့ class တစ်ခုရဲ့ metadata လို့ပြောလိုက်လို့ရှိရင်သူကအဲ့ class ကိုသူကအဲ့ဒီ class ကိုဘယ်သူတည်ဆောက်တယ်ဘယ် package ကိုသုံးတယ်ဘာအတွက်တည်ဆောက်တယ်ဘယ်တော့တည်ဆောက်တယ်စသဖြင့်သူကအချက်လက်အားလုံးပေါ့အဲ့အချက်လက်အားလုံးပေါ့အဲ့ class တွေရဲ့ data အားလုံးသူက metadata လို့ပြောကြတာပေါ့နော်အဥပမာဆိုကြပါစို့အကိုရဲ့ metadata ဆိုလို့ရှိရင်ဒါအကိုအကြောင်းပေါ့ဒါကိုပြောကြတာအကိုနာမည်ပြီးွားလို့ရှိရင်ဘယ်နှခုနှစ်ကမွေးတယ်ပြီးွားလို့ရှိရင်ဘယ် programming language တွေတက်တယ်ပြီးွားလို့ရှိရင်ဘယ်ကျောင်းကနေဆင်းတယ်ပေါ့ဒါတွေအကုန်လုံး data metadata တွေကိုတော့ဘာလို့ခေါ် metadata လို့ခေါ်တာပေါ့နော်အဲ့တော့ metadata တွေကိုဘာနဲ့အဲ့တော့ဒီအဲ့ဒီရဲ့ metadata တွေကိုဘာနဲ့သုံးလဲဆိုတော့ annotation တွေနဲ့သုံးတယ်ပေါ့နော်အဲ့တော့ Java မှာသူက building ရေးထားတဲ့ annotation တွေအများကြီးရှိတယ်
အဲ့ဆိုနော်အဲ့တော့ bidding ရေးထားတဲ့ဒီ annotation နဲ့ပတ်သက်ပြီးတော့ကိုရောနှစ်ပိုင်းကွဲတယ်ပထမတစ်ပိုင်းကကျတော့ဗာလဲဆိုလို့ရရှင် apply to code appline ပေါ့နော် apply to code ဆိုပြီးတော့ apply to code ဆိုတော့ code မှာ သုံးတဲ့ annotation နောက်ဒုတိယတစ်ခုကကျတော့ဗာလဲဆိုလို့ရရှင် apply to other annotation apply to other annotation ဆိုတာဗာလဲဆိုလို့ရရှင်တော့ဒီဥမာ apply to code ဆိုတာကသူကဒီ compiler ပေါ့ compiler ကိုသူက compiler ကိုကြိုပြီးပြောတာဟုတ်တယ်လား compiler ကိုကြို hints ပေးရဆိုတာကြိုပြီးပြောတာပေါ့နော်ကြိုပြီးပြောတာကအဲ့တော့ compiler ကဒီအကြောင်းဒီဒါနဲ့ပတ်သက်ပြီးတော့ဒီကြိုပြီးသိတယ်ပေါ့ဒီဟိုဥမာပြောနေတာဗာလဲဆိုတော့ဒီ class ကဘာလုပ်တယ်ပေါ့အဲ့လိုကြိုပြီးပြောတာကြိုပြီးပြောတဲ့ခါကျတော့ compiler ကဘာဖြစ်လဲဆိုတော့သူကြိုပြီးသိတယ်ကွာဒီ class ကဒါဘာအတွက်သုံးတာပေါ့အဲ့လိုပုံစံမျိုးပေါ့အဲ့ဒါကိုသူကဒီ apply to code ဆိုတော့ code မှာထည့်သုံးတာကိုပြောတာပေါ့နော်ဒါကိုပြောနေတာပေါ့အဲ့တော့သူကဆိုတော့ဒီ type ကကြတော့သူက meta data log လေးလောက်လောက်တာမဟုတ်ဘူးသူက code တွေမှာပါ effect ဖြစ်တယ်ပြောချင်တာကဘာလဲဆိုလို့ရှိရင် code တွေ run နေနေရမှာဒီကောင်အရန်သုံးဝင်တယ်လို့ပြော spring boot ကြလို့ဆိုရှင် annotation တွေအရန်များ spring boot annotation တွေอ่ะသူ့အဲ့ annotation တွေကိုသုံးပေးရတာပေါ့နော်အဲ့တော့ apply to other annotation ကကြတော့သူက user define annotation ပေါ့သူကပြန်သုံးတာပေါ့သူတခြားလူတွေရေးထားတဲ့ annotation ကိုကအကူအညီယူပြီးတော့သူကကိုယ့်အကူ annotation ကိုယ့်အကူ annotation ပြန်သုံးတာမျိုး annotation ပြန်ရေးတာမျိုးပေါ့တခြားလူတွေက annotation ရေးထားတယ်ပေါ့ဥမာဒါသုံးတာအဲ့ annotation ကိုသူကပြန်ကိုယ့်အကူသူအဲ့ annotation ကိုပြန်သုံးပြီးတော့ကိုယ်ပိုင် annotation ပြန်ရေးတာပေါ့ဒီလိုပုံစံမျိုးပြောတာအဲ့တော့သူက Java မှာသူက apply to code ရဲ့သူက built-in annotation လေးအများကြီးရှိတယ်ဥပမာနည်းနည်းပြောမယ်ဆိုလို့ရှိရှင်ဘာတွေရှိလဲဆိုလို့ရှိရင် override override တို့ဒါ override တို့ပါလို့ဆိုလို့ရှိရင်မြင်အောင်မြင်ဘူးနေမယ်လည်းတို့ပါနော်ပြီးပါလို့ရှိရင် duplicate တို့ပါလို့ပေါ့ duplicate တို့ပြီးပါလို့ရှိရင်ဘာရှိလဲဆိုတော့ function interface တို့ function interface တို့ပြီးပါလို့ရှိရင်အတော့ဒီဥစ္စာပေါ့ဒီကောင်ကဟောဟွဲလားဟုတ်ပါပြီးပါလို့ရှိရင်အဲဒီကောင်လေးပေါ့ဒါတွေကကျတော့ဒါ building annotation တွေပေါ့နော်အသုံးများဆုံးအသုံးများဆုံး building annotation တွေကိုပြောလို့ရပါဘူးဒီကောင်လေးက annotation တွေကိုခေါ်တယ်ဆိုလို့ရှိရင်ဒီ text ကဒါလေးနဲ့ခေါ်ရပါနော်အဲ့တော့ annotation ဘယ်လောက်များတာကျွန်တော်တို့ကဘယ်လိုမျိုးသုံးလဲဘယ်လိုမျိုးသုံးလို့ရလဲဆိုအမှန်တော့စိတ်မပူနဲ့လို့ပြောချင်တာလေ annotation တွေကအသုံးမများပြီး used to ဖြစ်ပြီးတော့သူ့အနေနဲ့သူသုံးတတ်လာလိမ့်မယ်ပေါ့နော်အဲ့ကိုတို့များတဲ့ override ကတော့ဒါအသုံးများဟုတ်တယ်မလားတခြား method ကနေပြီးတော့ဒီဘက်မှာပြန်သုံးရင်သူက auto override ပါတယ်ပေါ့နော်အဲ့ဒါကိုပြောချင်တာအဲ့တော့ဒီ building annotation ကတော့နောက်ပိုင်းကျလို့ building annotation ကတော့ဒါထလောက်ပဲပေါ့နော်အဲ့တော့နောက်ပိုင်းကျလို့ရှင်တော့ဒီ annotation နဲ့ပတ်သက်ပြီးတော့ဘယ်လိုတိစောက်လဲဆိုတာကိုအသေးစိတ်ပြောပြမယ်အဲ့တော့ဒီနေ့သင်ခန်းစာတော့ဒါ annotation မိတ်ဆက်တာ documentation အကြောင်းပြောတာပေါ့တလောက်အဲ့တော့ဗာမေးချင်ရှိလဲဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့ရှိပါမော်လမော်သားမရှိလို့ရှိရှင်တင်းလာနေပြန်တွေ့ကြမယ်เนาะအားလုံးပဲပါပါဘာမင်းကျန်ယူဆိုင်ပါဘာပါ